သူ interview လေးကျွန်တော်ခဏခဏကြည့်ရအကြောက်တာပေါ့နော်သူအကြည့်လေးပြာကြသွားမလားဆိုပြီးတော့အမတော့မလုပ်ရဘူးပြန်အောင်တော့ချက်ကနေတောင်းမလို့ဟိုဘောလေးကျွန်တော်ချက်ကနေမပေးဘူးနော်ကနာစီမဟုတ်ဘူးမင်းသမီးအမောလေးကျွန်တော်ချက်ကနေတော့လေတကယ်ကရောချက်ကနေလိုက်ပါတောင်းအောင်မယ်ဒီပြန်ကကြတော့ရောင်မလို့ရရန်စင်းရတဲ့မြို့ရောင် imminent တွေ့လို့ရှိရင်ချက်ကနေတောင်းမယ်ဆိုပြီးတော့အပိုင်ဩမယ်ဆိုပြီးတော့ကြားမြင်ရတယ်ဆိုလေကျွန်တော်စိတ်ကူးတော့ကျွန်တော်ပတ်ဆက်ရမယ်လားကျွန်တော်မြင်တာပေါ့မဟုတ်ဘူးဟိုလေလက်မြင်လို့မျက်တင်တာတော့ပေါ့အဲ့လိုတော့မျိုးပေါ့မင်္ဂလာပါဟုတ်ပါဟောတချင်းနာမည်ကတော့နင်းမရှိလဲဆိုတော့တချင်းဖြစ်သွားတော့တီးရတော့ကျွန်တော်တကယ်ကြင်ရှင်းပြထားတာပေါ့ဒီနေ့ရိုက်တာတော့ဒီရန်ကုန်ကျွန်တော်ရောက်တာ1ရက်2ရက်2ရက်ပေါ့နင်းနာရောက်တယ်ဒီနေ့တခါချိတ်ပြီးတော့ပြီးအားလုံးကိုကူညီဝိုင်းတောင်းရတာအပြီးရရတာဆိုတော့ကျွန်တော်တော့ရင်လဲရင်ခုန်တယ်အမတ်တရားလည်းဖြစ်တယ်ဗျာပထမဆုံးရောက်ဖူးတာတဲ့ရန်ကုန်ဟောဒါကြောင့်ပထမဆုံးပေါ့ငရရတဲ့ချင်းလေးလည်းတော့မစိုးပါဘူးဒီရိုက်တဲ့ဒီညီလေးတွေပေါ့နော်ဒီမှာကုညီတဲ့လုပ်တယ်လားအားလုံးညီကုံမနမလည်းဘူးကျွန်တော်သဘောထားတော့ဒီရိုက်ရတာတော့ကျွန်တော်တို့တော့သိခက်ခဲတော့မရှိပါဘူးပျော်လည်းပျော်ပါတယ်ဒီတချင်ကမအေမီနဲ့လိုက်လဲသူကြိုက်တာနဲ့လိုက်ရလေလိုက်လို့ရွေးပြတာဒီတချင်ကသူကလည်းရန်စိုးရဲဆိုတော့လူစုံးပါလေသူလူစုံးပါလေဆိုတော့ ਨੇ စိုးခိုင်းတာဟုတ်ပါဘူးနည်းနည်းပပပါဘယ်လိုတွေမေးတာလဲနည်းနည်းပပပါပဲအရန်တော့မစိုးပါဘူးအဲဒီနေ့ကမိထက်ပေါ့နော်အကိုကပို့ပြီးတော့ active ဖြစ်နေဆိုတော့တချို့ဟာတွေမှာနည်းနည်းအရန်တွက်နေတာပေါ့ဆိုတော့ကောင်းပါတယ်ဟုတ်မိတော့မှနည်းနည်းညိမ်သွားတကယ်ဆိုမိကနည်းနည်းตั่วตะลีเนาะไอ้หลุမျိုးဆိုလုံးမယ်ဆိုလုံးလိုက်မယ်ပေါ့အဒီနေ့ကျတော့မိကဟာလို့ကြည်ရင်းနဲ့ကောင်းပါတယ်ဟုတ် romance ပေါ့เนาะဟိုချစ်စရာကောင်းတဲ့လူဆိုးမလေးပုံစံပေါ့သူကကောင်မလေးကမျက်နှာများတယ်လေရီစာရှိရတာနဲ့နောက်တစ်ယောက်အဲ့လိုမျိုးဆိုတော့အဲ့လိုမျိုး character လေးတော့ဖြစ်တယ်ပေါ့เนาะဒါပေမဲ့သူကစိုးနေပေမဲ့မိုးရမဲ့မိကလေးမဟုတ်ဘူးစိုးလေချစ်လေပေါ့အဲ့လိုမျိုးပုံစံလေးပါအဓိကပေါ့เนาะရှေ့မှာစိုးပြီးပေါ့เนาะမစိုးပြီးနဲ့ဟာလေးတွေ့ရတယ်ပြီးလို့ရှိရင်အကိုကရိုးတယ်အဲ့ဒီဟာလေးကတကယ်နုပညာသမားတွေမှာရှိရမဲ့စိတ်ပဲယူသားဆုံးနုပညာကိုချီကတ်တယ်ပေါ့နော်ကိုဇာနီပြောရလဲအဲ့စကားဟိုမှတ်သားခဲ့ဖူးတယ်ပြိုင်ပွဲတစ်ခုမှာပေါ့အနုပညာကိုချစ်တဲ့သူဟာတဲ့နှလုံးအိမ်ကယူသားရမယ်တဲ့ဒါပေါ့အဲ့ဒါကောင်းဖို့ခွင့်လန်းတစ်ခုပေါ့နော်ယူသားရမယ်ကြိုးစားရမယ်ပေါ့အဲ့ဒီဟာယူသားတဲ့စိတ်ခံလေးအကိုမှတွေ့တယ်အဲ့ဒါကြောင့်လဲဟိုဒီကိစ္စကိုကန်လန်းတဲ့ချိန်မှာတကယ်ဆိုဒီနေ့ရှူတင်ရှိတယ်ဒီ shooting manager ရော director ကိုသားညီရောညှိပြီးတော့မှမိတကယ်အဲ့တချင်းကိုစိတ်လဲဝင်စားရတယ်ပေါ့နော်ရှေ့မှာလည်းမစိုးပြီးနဲ့တရုတ်ဆောင်ထားတဲ့အဲ့ဒီကိုရဲ့တချင်းကိုမိတရုတ်ဆောင်ချင်တယ်အဲ့ဒါကြောင့်မိကိုခွင့်ပြုပါအောင်ဆိုပြီးတော့ဒီနေ့ကိုအဲ့လိုမျိုးပြောပြီးမှဟိုတကယ်လဲစေတနာပါပါနဲ့လုပ်ပေးခဲ့တာပါရှင်ဟုတ်ငကားပေါ့အော်ငကားရောင်းနေဟုတ်ပါငကားအမြဲတမ်းတော့ပါကက်လူတဲ့ဖျားပန်းကိုရောင်းခဲ့တာ။ပန်းဆိုင်တာဆိုတော့လေ။ကျွန်တော်ပန်းနဲ့ဆိုင်တာဆိုတော့ channel ဟောပါဘာလို့ပြောလဲ။အကူကစနေလား။ဟုတ်ပါ။ဟုတ်တယ်။ဟုတ်လား။ဟုတ်ကဲ့။အော်။ဘာလို့လဲ။ဘာဘိုးတော့တတလုံးမှစခိုင်းနေလား။စလာနော်အဲ့ဒါလေးကထားကရက်ထားအောင်မယ်။နည်းနည်းပြောရဲကိုပြောရင်ထိန်းရတယ်အမြဲတမ်းလေ။သူများပြောရင်ပျော်စရာပဲဒါပေမဲ့ကိုပြောလို့ရှိရင်ကရက်လေးထားလို့ကောင်းပါတယ်။စနေဆိုတော့နဂါးကလည်းမြူးနေဆိုတော့လေဒီလိုမျိုးပေါ့ကျေးဇူးလည်းဘယ်လိုပြောတော့တင်ပါတယ်ကျွန်တော်ဒီတရက်နေ့ရက်တင်ရောက်တာကိုဒီရိုက်ပေးတဲ့ဒီအကူညီတဲ့အကူရမတွေရောညီရင်းညီမတွေရောဒီမအေးမီရောကျွန်တော်ကျေးဇူးတင်ပါအေးမီမဟုတ်ဘူးလေအေးမီအေးမီရောက်ကြတဲ့ကလေမင်းကိုအေးမီဇန်ပဲခေါ်တယ်အေးမီမှနှာစည်းပြီပေါ့အေးမီကျွန်တော်ရောက်မှကျတော့မီးမီးပဲလေလို့ထွေးညပဲမလေလို့မအေးမီပဲမလေလို့အဲ့လိုနာမည်တည်းရှိနေတာဆိုတော့အေးမီလုံးရှိခုခေါ်နေကြနှုတ်ချုံနေအေးမီဇန်ပါရှင်အဲ့လိုဖြစ်တာဒါလည်းချစ်စရာလေးပါဟုတ်ယောက်ျားလေးထဲမှာတော့အကိုတို့ကကြတော့ရိုးပြီးတော့အဲ့ဒီအေးတဲ့ဘက်သွားတဲ့ပိုင်းပေါ့နော်ဒီထဲကစိတ်တွေကတွေ့ရတယ်ပေါ့ကာလာမရှိဘူးပေါ့နော်ဒါပေမဲ့ဟိုနေမာနေလို့လည်းပါမှာပါလူတွေကအမျိုးရောက်လာလို့ရှိရင်မျက်နှာမှာကာလာတွေကများလာတယ်တကယ်တော့အဲ့ဒီဟာတွေကကျမတို့ရှေ့ဆက်သွားတဲ့ချိန်မှာအဲ့ဒီကာလာတွေကအရင်နှောက်ရှက်ဖြစ်တာပေါ့ဒီလိုမျိုးကကောင်းတယ်ဟိုဘာဖြစ်ဖြစ်ဘယ်နေရာဖြစ်ဖြစ်ကောင်းတယ်ပေါ့နော်အဲ့ဒါလေးတော့အကိုရှိမှတွေ့ရပါတယ်ဟုတ်သူ interview လေးကျွန်တော်ခဏခဏကြည့်ရကြောက်တာပေါ့နော်သူအကြည့်လေးပြာကြသွားမလားဆိုပြီးတော့သူကမှတွေ့တော့သူလည်းအေးတယ်ရန်လည်းခင်ဖို့ကောင်းပါတယ်တကယ်ဟိုသူကျွန်တော်တို့ဒီသူ့ဘယ်လိုလုပ်လို့ရုပ် TV ဖန်သားပြမှာကြည့်ရတယ်မတူဘူးပေါ့နော်အပြင်မှာပို့ပြီးရိုးရှင်းတယ်ခင်ဖို့ကောင်းတယ်အမှားတော့မလုပ်ရဘူးပြန်အောင်တော့ချက်ကနေတောင်းမလို့ဟဲ
အဲ့လိုတွေဖောက်တာဟုတ်ပြီဟိုဘောလေးကျွန်တော်စကနာမပေးဘူးနော်ကနာစီမဟုတ်မင်းသမီးဟောလေးကျွန်တော်ခြေကနာလေးတကယ်ကရေးဖောက်ခြေကနာလေးပါတောင်းအောင်မယ်ဒီအပြန်ငါကြတော့အဓိကတွေ့ကျင်တာကျွန်တော်ရောအတက်လာတော့ဟိုမှာရောမလို့ရရန်ဆင်းရတဲ့မြို့ရောအီမီနက်တွေ့လို့ရှိရင်ခြေကနာတောင်းမယ်ဆိုပြီးတော့အပိုင်ဩမယ်ဆိုပြီးတော့ပေးချာစစ်သွားတာနော်အဲ့ဒီဟာဖြေမဲ့ဟောင်းဒီလိုမြင်တဲ့အတိုင်းပါပဲရှင်ဒီရကွက်မှာတော့မိရပိုရိုးသားသွားပြီနည်းနည်းပိုတွက်သွားပြီအကိုကဟုတ်ဒါဟိုဘယ်လိုပြောမလဲကျွန်တော်ဟိုအကြမ်းရရလဲဆိုတော့ကျွန်တော်စိတ်ကူးတော့ကျွန်တော်ပတ်ဆိုင်ရပဲလားကျွန်တော်မြင်တာပေါ့မဟုတ်ဘူးဟိုလေလက်မြင်လို့လက်တင်တာတော့ပေါ့အဲ့လိုတော့မပြောပေါ့စာအဲ့လိုတွေမပြောနော်အခုကင်မရာထောင်လိုက်တော့ကြည့်ကြပါဦးဟုတ်တယ်လေအဲ့လိုပါဟုတ်ကျွန်တော်အဲ့လိုပါအားလို့တော့မရှိပါဘူးဒီကနန်းနေဘောလုံးပွဲကိစ္စနဲ့အရန်ကြရက်ပေါ့နော်ဆိုတော့ဟိုသွားမဲ့လမ်းကြောင်းလဲရွေးထားပြီဆိုတော့အဲ့ဒီဟာတော့စိတ်ကူးလည်းမရှိဘူးအိမ်မက်လည်းမမဲ့နဲ့လို့မပေးဘူးလို့ပြောတာဟိုအဲ့လိုပါနောက်တစ်ခုအတော့ဘာတောင်းဆောင်လဲမတောင်းဆိုရဲမတောင်းဆိုရဲဟုတ်ချက်ဝိုင်းတခွန်းနဲ့